Hi, Mingalava. Natana Sekunit. Mother's Day ni. Ma Jamazwa post on the Payada King, Jesus Rogo, Uzwa, Mingalava, Sobro Chimambare. Yausi Time, Payada King, Yang Dachin, Tendo Mitasu, Titi, Pomataya, Majans, no Sudan Bibare. Here's your iPad. Teenage on in a chain, Ningeli, you beat all. Nokopato. Let chicken be or Mikimia, go dineko, pitchambare. General Logama, General Titologam, Titologam, General Dambo Ta, Dologam, Dambo Mataya, the Dian. Lu Aluma, Mikin at the sign or to rape your body. Mickey machine, Logama, to my Yala Jama, Maude to jump. Digine to long neck, making out the sign mare, so you know, Uzwa, some more Matankin Lima, Pioga Chamare, to my Nokobatoli, which not chicken mechanza ligado. Tomayazum Tomazon, can't you take a cange, Satiko, you know, chicken bame? Oh, Gangi Mochi Shin Tarapia, Guroi, Jomago, Miho Domamove, Guro Jomai, Singer Jingo, Jishu, Alme the Pien, Tayao Jago, Bidana Domulin, Tui Spin Ye Jingo, a limb of you, the lone Tarapia, Jum Pissy Jinga, Jama Apami, who this Sakati Pule. I thought I look about the object in a Yausita in the Passion that Pan County Pawase. Amen. Sit down, Mitaroshin Tom, Miss Otobapia. Natana say, couldn't Miki Mianima, Chamas on it, Nokobato, Wingane, Compilo, Kuroko, Jesus Timbare. General Ludari Gold, Chamas on Loga Jidema Yaushi, but that's in a time boat. Don't canjara mikin long at a tini. Jesus tine throw bomba. Jesus don't be ambone, throw go, Piad King a beluka matare so a channel patelo. Young Jitu Genonico Mount Mamiago, no about chicken like one take don't pay chambare. I yell see time to a deep sheepy rock. When you hear my daughter Jesus the pimmy chow, did no go back to a third pound county pimmy on let daughter anande. Yeshupia na mambe suit down by Miss Otobapiashin. Amen. Cho nó nè nè lì à chinh yêu bà mẹ chinh tụi lì về yêu bà mẹ tia cháu nhà bà lẽ sân nó tụi mày sân tụi mày sao khán chi tích cả tụi cháu lẽ soi ít thì là lưu miêu rồi tụi mày sao bây giờ phải làm mẹ tụi có cao chi bê bộ bây giờ kinh khoái cầm mặt ta đấy bốc cô chi tiêu đó muốn phá làm mẹ cháu này bắt đầu bây giờ kinh cả mi kinh tiêu vậy along Archito Yonji Chamber, my beauty move chipare. Didn't Matia Messoyen Elagana Sodo Pokoma, Mima Neo Shide. Doa Penina ne, Hana Soda Poko Shide. Penina ma, Tadami de Miyaji Shide, Hanama, Mashibabu. Tadami Mashi change on. Do you at that time, Amiran now shet chen kanyare. Mida Sutema, Amiran now shet chen kanyare. A two the chen through the Nitaka, Toya Biro, Zipuzoreniama, Tore Chima, to a mere Nasha Chinkayare Soraho, Chansama to Yare. Turoga, Edima, Zipuzorenia, Tora and Tora and go to Mensare Chima to the chin. No, a mere Nasha Chinkayare. A de pearo, Holua Tadami Shide, but Dilua Tadami Mishibubo. Elliot Jonet, Batalo, Mitasu Tema. A mere and go to a Pietana Chenere, so I go to Yare. So, Emma to Yare Chima, General Hana ye after Tama 6 more, alone to go Tikate. Teaching ma to Yauja, Elica not so the Poco Giga, Palo the Lesuro. Tomin Sada and Sada Querango, a pogo, Mia be like that. Hana go, 2,000 needle Pekka to ye, Bima ye. Moire Mima and Moire Lady Nell, becoming Matiata Popro Meow or Poppy like that. Damet Atari to me, quite a Mia baby mele, Chichimita Pomo Piabi mele, Hana. They say Bora Mop to one name, one name, she does right. Yare. So I know people got young to ye at the tama. General at the tama, General go one name see the ya, meet the Ajaya Lesurago, Dine,
ကျွန်တော်တို့ပြန်လဲစစ်ဆေးပြီးတော့တွေးရှိဖို့လိုအပ်ပါတယ်ထမင်းတနတ်ကြောင်ဝမနေပါဘူးနော်ထမင်းတနတ်ကြောင်ဝမနေပါဘူးမိခင်တကယ်မိခင်ပြီးသားတော့သူတယောက်ဟာထမင်းတနတ်ဟင်းတနတ်ကြောင်ဝမနေပါဘူးအခြေအနေတစ်ခုကြောင့်လည်းဝမနေပါဘူးအခြေအနေတစ်ခုကြောင့်လည်းဝမသာပါဘူးသူ့မှာတိကျသောအတိတ်ပဲရှိသောဘဝမှာစင်ခေါ်မှုပိုင်းဆိုင်ရာမှာသူ့ကိုဝမ်းနည်းစေတယ်ထိုအကြောင်းအရာကြောင့်သူ့ကိုဝမ်းသာစေတယ်ဒါကြောင့်မိခင်တယောက်ဖြစ်လာပြီဆိုရင်လောကမှာသိငယ်သောအမှုကကျွန်တော်တို့ကိုနှောက်ယှက်ပြီးတော့ညှင်းဆဲလို့မရဘူးအလွန်ကြီးသောအရာကတည်းကနှောက်ယှက်နိုင်တယ်ဆိုတာကိုဒီနေ့မိခင်တွေကိုကျွန်တော်ခွန်အားပေးချင်တယ်ဆိုတော့တမန်တွေစားတော့တဲ့အချိန်မှာအဲ့ချိန်မှာငိုပြီးတော့ထပြီးတော့ဖြစ်နေတဲ့အချိန်မှာဘာလို့ငိုတယ်လဲဆိုမေးလိုက်တယ်မေးအောင်ငါပို့ပြီးတော့အဖို့ကြီးအောင်ပေးတာပဲဘယ်လိုလဲဆိုပြီးတော့ပြောလိုက်တယ်ဒါပေမဲ့လည်းသူကအဲ့ဒီအစားအသောက်နဲ့ပတ်သက်လို့သူကငိုတာမဟုတ်ဘူးသူ့မှာငိုနေတော့အရာတွေသူ့ကိုငိုစေတော့အကြောင်းအရာတွေနှလုံးသားမှာသူတောင့်တတော့အရာတစ်ခုကတားလင်းသူ့ကိုငိုကြွေးစေတယ်ဆိုတာကိုတွေ့ရတယ်အဲ့ဒါကြောင့်သူဟာထပြီးတော့ဗိမာန်တော်ထဲကိုသွားပြီးတော့ဗိမာန်တော်ထဲမှာသွားပြီးတော့ဆုတောင်းတယ်စိတ်နှလုံးသွန်းလောင်းပြီးတော့မျက်နှာညှိုးငယ်စွာမျက်ရည်ကျပြီးတော့ဆုတောင်းတယ်ဆုတောင်းတဲ့အချိန်မှာသူဘယ်လိုတောင်းတယ်လဲဆိုအိုကောင်းကင်ဘုရားရှင်တော်ဖျားကိုရောဤကျွန်မကိုမေ့ရတော်မမူပဲကျွန်မ၏ဆင်းရဲခြင်းကိုကြည့်ရှုအောင်မေ့သဖြင့်တားယောက်ျားကိုပေးသနာတော်မူလင်သူ၏စပင်ရိတ်ခြင်းကိုအလင်းမပြုတသက်လုံးထောရဖျား၏ကျွန်ဖြစ်စေခြင်းကကျွန်မအပ်ပါမည်ဟုသစ္စာဂတိပြုလေ၏တကယ်လို့ကိုတော်ကကျမရဲ့ဒုက္ခဆင်းရဲရောက်ခြင်းစိတ်ဆင်းရဲခြင်းကိုအတိမပြုပြီးတော့ကျမရဲ့အော်ဟစ်ဆူတောင်းတဲ့အတန်ကိုအတိမပြုတဲ့ဆိုပြီးတော့ကျမရဲ့ဆူတောင်းခြင်းကိုနားညောင်းလဲပြီးတော့ကျမကိုတားယောက်ျားကိုပေးတဲ့ဆိုရင်ဒီတားယောက်ျားကိုသူ့ရဲ့စပင်ကိုလုံးဝမညှပ်ပဲနဲ့တသက်လုံးဖရာသခင်ရဲ့ကျွန်ဖြစ်ဖို့လုံးဟာကိုတော်ရဲ့လက်ထက်ကိုအပ်ပါမယ်ဆိုပြီးတော့ဂတိသစ္စာပြုတယ်အလွန်ကောင်းသောဆူတောင်းခြင်းဖြစ်ပါတယ်ဒီနေ့မိခင်များဟာဖရာသခင်ကိုတိုင်တီးပြီးတော့ဆူတောင်းတဲ့အချိန်မှာဂတိပြုရတဲ့အမြဲတမ်းတွဲလေးရှိပါတယ်ဒီနေ့မိခင်အများအားလုံးအတူယူသင့်တော်ရာဖြစ်တယ်ကျွန်တော်တို့ကဘုရားသခင်ကိုဆုတောင်းတဲ့အချိန်မှာအလွန်စိတ်နှလုံးပါလဲဆုတောင်းတဲ့အချိန်မှာဂတိသစ္စာပြုခြင်းနဲ့အမြဲတမ်းတွဲလေးရှိတယ်ဆိုတာကိုနားလည်စေခြင်းကောင်းတော်မူရာဖြစ်ပါတယ်ဂတိသစ္စာပေးရတဲ့ကိစ္စကိုအရင်ကြောက်စရာမဟုတ်ဘူးဆိုတာကိုနားလည်စေခြင်းနဲ့ဒါကြောင့်ဆုတောင်းတဲ့အချိန်မှာသူ့ရဲ့ယိပရောဟိတ်နော်အဲ့ဒီမှာဗိမာန်တော်မှာအလုပ်လုပ်နေတဲ့ပုဂ္ဂိုလ်ကအမှုတော်ဆောင်နေတဲ့ပုဂ္ဂိုလ်ကယိပရောဟိတ်အဲလီဖြစ်တယ်အဲလီကသူ့ရဲ့ပစတ်လှုပ်နေပြီးတော့စိတ်နှလုံးသွန်းလောင်းပြီးတော့ဗိမာန်တော်ထဲမှာစိတ်နှလုံးသွန်းလောင်းပြီးတော့ဆူတောင်းနေပြီးတော့အတန်တော်မထွက်နိုင်ပဲတော့ပစတ်လှုပ်နေတဲ့အရာကိုအဲလီကအတိတ်ပဲကောက်မှာပြီးတော့သူ့ကိုအပြစ်ပြောတယ်ဘယ်ချိန်ထိအရက်တောင်းပါလဲစပြည့်ရင်ကိုဘယ်ချိန်ထိတောင်းပါလဲဆိုပြီးတော့သူ့ကိုအပြစ်ပြောတယ်ဒီနေရာမှာကျွန်တော်တခုလေးခွန်အားပေးခြင်းတယ်ကျွန်တော်ယုံကြည်သူများယုံကြည်သူတွေဟာဒီကနေ့ဝိညာဉ်ရေးဟာငါတို့ကတအားမြင့်တယ်လို့ငါတို့ထင်တဲ့ဝိညာဉ်ဖခင်ကြီးတွေကိုငါတို့ကအဖေဝိညာဉ်အဖေဝိညာဉ်အမေဆိုပြီးတော့ငါတို့ကတတ်မှတ်ကြတယ်အဲ့ဒီလူတွေပင်လင်ငါတို့ရဲ့ယုံကြည်ခြင်းတွေပေါ်မှာနားလည်မှုအမြဲတမ်းလွဲမှားတတ်တယ်ဆိုတာကိုသိစေချင်တယ်အဲ့ဒီခေတ်တုန်းက prophet Eli နော်ဒီမှာ Yiprohit Eli ဟာဖခင်နဲ့လူကြားမှာအမှုတော်ဆောင်တော့အမြင့်ဆုံး Yiprohit ဖြစ်ပါတယ်သူကပဲဖခင်ကြားလူကြားမှာလှုပ်လှုပ်ပေးလို့ရတာဖြစ်တယ်ဒါပေမဲ့သူကပင်လင်နော်ယုံကြည်သူတယောက်ဖြစ်သောဟာနာအပေါ်မှာဝိညာဉ်ရေးရာအတိတ်ပဲဖွင့်ဆိုချမာယွန်ခဲ့တယ်ဖခင်ကိုတောင့်တလွန်းလို့ပစက်လှုပ်ပြီးတော့နော်ဆူတောင်းနေတဲ့အရာကိုသူကဘလို့ထင်တယ်လဲဆိုတော့အရက်တောက်နေတော့မလားအရက်မူးနေတော့မလားဆိုပြီးတော့ဆွဲတယ်ဒီနေ့ဒီချိန်မှာတခါတလေငါတို့ရဲ့အသက်တာမှာငါတို့ရဲ့ဘုရားသခင်နဲ့အသက်ရှင်ခြင်းငါတို့ရဲ့ဝိညာဉ်ပိုင်းဆိုင်ရာအသက်ရှင်မှုနော်ဘုရားသခင်နဲ့ဆက်ကပ်သွားလာမှုတွေကိုတခါလေပါစတာတွေတခါလေသင်းတော်လူကြီးတွေကနားမလဲပဲရှိတတ်ပါတယ်အဲ့ဒါကိုကျွန်တော်သဘောပေါက်ဖို့လိုပါတယ်အရင်တုန်းကနော်ယေဘရဟိမင်းကြီးအဲလီပင်လင်နော်ဟာနာပေါ်မှာနားမလဲပဲနဲ့နော်သူ့ကိုမဟုတ်မမှန်ဆွဆွဲပြီးတော့အဖြစ်ပုံလေးရှိတယ်ဆိုတာကိုသိရတယ်
ဒါကြောင့်တခါလေဝိညာဉ်ရေးအပိုင်းမှာလူတွေကငါတို့ကိုခမည်းမပြောင်းလဲဘူးခမည်းမရင်ချက်ဘူးခမည်းအရက်တောက်တဲ့ခမည်းဒီလိုရှိတယ်ဆိုတော့လူတွေကငါတို့ပေါ်မှာမာယွန်းစွာတရားစီရင်တဲ့အချိန်မှာပဲလေငါတို့ကနားလည်ဖို့အရေးကြီးတယ်ငါတို့ဟာထိုကဲ့သို့မဟုတ်ပါဆိုပြီးတော့ဘုရားသခင်နဲ့မှန်ကန်စွာဆက်လက်ပြီးတော့သွားဖို့ဖြစ်တယ်အချိန်မှာဟာနာကဘလို့ပြန်ဖြေလဲဆိုတော့မဟုတ်ပါဘူးတဲ့ကျမအရက်တောက်တာမဟုတ်ပါဘူးညိုးငယ်သောမိန်းမဖြစ်တယ်စပြည့်ရီကိုမတောက်ပါတရတဲ့ကိုလည်းမတောက်ပါဘုရားသခင်ရှေ့တော်မှာစိတ်နှလုံးသွန်းလောင်းနဲ့ကျမနေတာဖြစ်တယ်ကျမကိုအဓမ္မမိန်းမအနေနဲ့မတတ်မပါနဲ့ကျမမှာဝမ်းနဲ့ဆရာများရှိနေတယ်ဒါကြောင့်ဒီလိုစိတ်နှလုံးသွန်းလောင်းပြီးတော့ဆူတောင်းရခြင်းဖြစ်တယ်ဆိုပြီးတော့ဟာနာကနော်ဂျီပရိုဟိတ်အဲလီကိုရှင်းလင်းစွာမှန်ကန်စွာတင်ပြတဲ့အချိန်မှာအဲလီကချက်ချင်းသဘောပေါက်တယ်ဒါကြောင့်ဒီနေ့ကျွန်တော်ရဲ့အသက်တာမှာနော်မှန်ကန်စွာငါတို့တင်ပြမှုမှန်ကန်စွာပြောတယ်ဆိုတော့ဘယ်သူမဆိုငါတို့ကိုနားလည်ပေးနိုင်တယ်ငါတို့ကိုသိပေးနိုင်တယ်ငါတို့အပေါ်မှာသဘောပေါက်ပေးနိုင်တယ်တခါလေတယောက်နဲ့တယောက်ဆွဲတဲ့အချိန်မှာနော်ပြန်လဲမရှင်းပြချင်ဘူးတချို့လူကပြောတယ်ဟာငါမရှင်းပြပါစရာမလိုပါဘူးအချိန်တန်သူသိမှာပါအချိန်တန်ဖခင်ကဖွင့်ပြမှာပါနားလဲစေမှာပါပတ်ဝန်းကျင်ကသူ့ကိုသိစေမှာပါဆိုပြောတာမဟုတ်ပါဘူးမမှန်မှုဆိုတော့ပြောပြဖို့လိုပါတယ်မှန်ကန်စွာပြောပြခြင်းဟာနော်ကျွန်တော်တို့လူတူတယောက်ပေါ်မှာယုံကြည်ခြင်းလူတူတယောက်ပေါ်မှာလေးစားမှုကိုဖော်ပြခြင်းဖြစ်ပါတယ်ဆိုဟာနာကမှန်ကန်စွာတင်ပြလိုက်တဲ့ချိန်မှာယိပရောဟိတ်ကြီးဖြစ်တဲ့အဲလီကချက်ချင်းသဘောပေါက်တယ်အဲ့ဒါကြောင့်သူ့ကိုသဘောပေါက်တဲ့အတွက်ဘယ်လိုပြောတယ်လဲဆိုရင်တော့ယခုဆူတောင်းတဲ့အတိုင်းဣသရေလအမျိုး၏ဘုရားသခင်ပေးသနာတော်မူပါစေဟုမွတ်ဆိုတယ်ခမည်းဆူတောင်းတဲ့အတိုင်းဣသရေလဘုရားသခင်ကကောင်းချီးပေးပါစေဆိုပြီးတော့ဒီမှာကောင်းချီးပေးလိုက်တာဖြစ်တယ်ဟာနာဟာတခါပဲအမှဒီမှာကြတော့ဘာပြောလဲဆိုတော့ကိုတော်ဤကျွမ်းမသည်ရှေ့တော်၌မျက်နာရပါစေဟုရှောက်ပြီးမှခြားနာတော်မျက်နာနဲ့ထ၍အစာစားလေဟာနာကချက်ချင်းအတိတ်ပဲကဒီမှာရှုပ်ထွေးတယ်ပမာလိုရိုးရိုးလေးနားလည်ဖို့ဖြစ်တယ်ပေးတဲ့ဆုနဲ့ပြည်စုံရပါစေဆိုပြီးတော့ပြောပြီးတော့မျက်နာပြုံးပြုံးလေးနဲ့ပြန်သွားပြီးတော့ထမင်းပြန်စားတယ်ဆိုတော့တွေ့ရတယ်နော်ဒါအဲ့ချိန်မှာသူဟာအချိန်တန်တဲ့ချိန်မှာသူတို့ရွာကိုပြန်တယ်ပြန်သွားတဲ့အချိန်မှာကျန်းစာရပြောမယ်ဆိုရင်တော့သူယောက်ျားနဲ့ပြန်ပြီးတော့ဆက်ဆံတဲ့ချိန်မှာသူဟာအချိန်တန်တဲ့ချိန်မှာတားယောက်ျားမွေးလာတယ်ဆိုတာကိုတွေ့ရတာဖြစ်တယ်တားယောက်ျားမွေးလာတဲ့အတွက်ကြောင့်ထိုသားဖျားသခင်စီကိုဆူတောင်းပြီးတော့ရတဲ့သားဖြစ်တဲ့အတွက်ကြောင့်ရှာမွေလာဆိုပြီးတော့နာမည်မဲ့တယ်ဆိုပြီးတော့ကျမ်းစာမှာတွေ့ရတာဖြစ်တယ်ဒီကနေ့ကျွန်တော်ဒီမှာခွန်အားပေးခြင်းတဲ့အရာရှိပါတယ်ကဲဖျားသခင်စီကိုဆူတောင်းပြီးတော့စိတ်နှလုံးသွန်းလောင်းပြီးတော့ရခဲ့တဲ့သားဖြစ်တယ်နော်ကဲယုံကြည်ပြီးတော့ဘုရားသခင်စီကိုမျှော်လင့်ပြီးတော့ရခဲ့တဲ့သားဖြစ်လာတဲ့အတွက်ကြောင့်သူ့ရဲ့ဂတိသစ္စာအတိုင်းသူဟာဂတိပြုရမှာဖြစ်တယ်။တော့တော်လည်းအချိန်ရှိတယ်ဆိုတာကိုနားလည်စေချင်တယ်။ဒီကနေ့အချိန်စေ့တယ်ဆိုတာဘာလဲဆိုရင်လူဟာနှုတ်မကွာဘဲနဲ့ဘုရားသခင်ရဲ့လက်ထဲမှာသူ့ရဲ့ဂတိအတိုင်းလည်းအနံ့လို့မရဘူး။နှုတ်တောက်ရမယ့်အချိန်မှာသူဟာမိခင်ကတောင်းဝင်ရှိတဲ့အတွက်ကြောင့်နှုတ်ကိုတိုက်ရမှာဖြစ်တယ်ပြုစုရမှာဖြစ်တယ်မေတ္တာပေးရမှာဖြစ်တယ်နှုတ်မကွာခင်တရွေးကမိခင်ကပြုစုပြီးတော့နှုတ်တိုက်မယ်အစာကျွေးမယ်ပြီးရင်သူ့ကိုပြုစုမယ်သင်ပေးမယ်စကားလေးတွေသင်ပေးမယ်အနေထိုင်လေးပြုမှုလေးတွေသင်ပေးပြီးတော့အချိန်တန်တဲ့အချိန်မှာသူစက္ကအနန္တတဲ့အတိုင်းပဲဘုရားသခင်ရဲ့အမှုတော်ဆောင်ဖို့ပိမှန်တော်ကိုနေရရှိပရောဟိမင်းကျလက်ထဲရဲ့လက်ကိုအရတော်မှာဖြစ်တယ်ဒီထဲမှာကြားထဲမှာတမန်ကျမ်းစာထဲမှာသွန်သင်ထားသောမိခင်ရဲ့အကြောင်းလေးကိုကျွန်တော်တခုသင်ပေးခြင်းနဲ့တကယ်စစ်မှန်သောမိခင်ဟာသားသမီးကိုတကယ်သိတယ်စစ်မှန်သောမိခင်သားသမီးသိတယ်ဘယ်လိုပဲပြောမိခင်ဟာသားသမီးကိုမွေးတဲ့အချိန်မှာသူ့ရဲ့အသက်နဲ့မွေးရတယ်သူ့ရဲ့ခန္ဓာကိုယ်ပေးဆက်ရတယ်အသွေးသားသွင်းပြီးတော့ပေးဆက်ပြီးတော့မွေးရတဲ့အတွက်ကြောင့်ကိုလာလွယ်နော်ဆယ်လာမဖွားရတဲ့သားသမီးဖြစ်တဲ့အတွက်ကြောင့်သူ့မှာအများကြီးခိုင်မြဲသောသူတို့ကြားမှာအရင်ရှည်လျားခိုင်မြဲသောတန်ရောင်းစင်ရှိတဲ့အတွက်ကြောင့်သားကိုမှတ်မိတယ်ကျမ်းစာထဲကပုံပြင်လေးတစ်ခုနဲ့ကျမ်းစာထဲအကြောင်းအရာလေးနဲ့ကျွန်တော်ခွန်အားပေးခြင်းတယ်ရှောလမုန်မင်းကြီးဟာလေအယံပြီးတော့ဘုရားသခင်ကအလွန်မြင့်မြတ်သောဉာဏ်ပညာကိုပေးထားတယ်ကြွယ်ဝခြင်းကိုလည်းတစံတည်းပေးတယ်အိမ်မက်ထဲမှာဆူတောင်းတဲ့အတိုင်းဘုရားသခင်ကနှစ်ခုကိုပြည့်စုံစေခဲ့တယ်
တရက်တော့ဓမ္မရာဇဝင်တာရယာဆောင်အခန်းကြီး3အခန်းငယ်16နဲ့18မှာကြည့်မယ်ဆိုတော့အမှမင်္ဂလိနှစ်ယောက်အကြောင်းတွေ့ရတယ်နော်တရက်နေ့အတော်တုံးမှာအတူမွေးတဲ့မင်္ဂလိနှစ်ယောက်အဲ့ဒီမင်္ဂလိနှစ်ယောက်ကလည်းအခန်းတစ်ခန်းမှာအတူနေတယ်ကလေးမွေးတာကပဲရက်ပတ်ချားတယ်အတူတူတနေရာမှာနေကြတယ်နေတဲ့အချိန်မှာအဲ့ဒီကလေးကတယောက်ရဲ့ကလေးဟာတယောက်ကနှုတ်တိုက်မဲ့အဲ့လိုပေါ့သူ့ကလေးနဲ့ကိုယ့်ကလေးနဲ့အဲ့လိုနေမှာပေါ့အခန်းချင်းတင်ကလေးထဲမှာဒါမှဖြစ်ချင်တော့တယောက်ကအဲ့သူ့ရဲ့ကလေးကိုဖိပြီးတော့အိတ်လိုက်တဲ့အချိန်မှာသေသွားတယ်ဒါမှထလာပြီးတော့သူ့ကလေးသေမှန်းသိတဲ့အချိန်မှာဘေးမှာရှိပြီးတော့အိတ်ပျော်နေတဲ့လူရဲ့ကလေးနဲ့လှဲပေးလိုက်တယ်ဒါပေမဲ့ဟိုဘက်ကမင်းကလေးကသူ့ရဲ့ကလေးမှမသိတဲ့အချိန်မှာဒါသူ့ကလေးမဟုတ်ဘူးသေနေတယ်ဆိုပြီးတော့အဲ့ဒါကိုဒါငါကလေးမဟုတ်ဘူးနင့်ကလေးဘာလို့ငါကလေးယူတယ်လဲဆိုစကားများပြီးတော့သူတို့နေရာပြဿနာနန်းတော်မှာဘုရင်ရှောလမုန်မှာရောက်လာတယ်ရှောလမုန်ကအမှတရားဖြစ်ရှင်ရတော့မယ်ဒီနေရာမှာကျွန်တော်နားလည်စေချင်တယ်အဲ့ဒီအမျိုးသမီးကြီးနေရာမှာဘာလဲဆိုရင်ပြည်တစာနေရာဖြစ်တယ်နော်ပြည်တစာနေရာမှာအချိန်ကာလတူညီစွာပဲရက်ချပဲမွေးတဲ့ကလေးနေရာအချိန်နေတစ်ခုတည်းမှာနေရအိမ်ချင်းချင်းလေးထဲမှာနေရတယ်အမှနေပြီးတော့ဘဝကိုတိဆောက်ကြတဲ့လူနေရာမှာတယောက်ကသူ့ရဲ့ကလေးကိုဖိပြီးတော့အိတ်တဲ့အတွက်ကြောင့်သေသွားတယ်အကြောင်းသေတဲ့ကလေးကိုဘက်ကိုပေးလိုက်တယ်ဟိုကရှင်တဲ့ကလေးကိုယူပြီးတော့သူကအဲ့ဒီလိုပဲသူ့ရဲ့ရင်ခုံမှာထားပြီးတော့အိတ်တာဖြစ်တယ်မိုးလေးနဲ့ချမစကားများပြီးတော့ပြဿနာဖြစ်လာတာဖြစ်တယ်အမှရှောလမုန်မင်းကြီးစီကိုယူသွားတယ်ဒီမှာမိခင်ရဲ့ထူးခြားချက်ကသူ့ရဲ့ကလေးမဟုတ်မှန်းကိုချက်ချင်းသိတယ်ဒီနေ့သူ့ရဲ့ကလေးသူကဘယ်သူနဲ့ပဲအယုတ်တူအယုတ်စင်တူရောမှဖြစ်သူ့ရဲ့ကလေးဖြစ်မှန်းကိုသူသိတယ်ဘာဖြစ်လို့လဲဆိုသူအသွေးသားနဲ့မွေးတဲ့အကြောင်းဖြစ်တယ်ထိုနည်းတူမိခင်ကသူ့ရဲ့ကလေးဖြစ်နေတဲ့အတွက်ကြောင့်အသွေးသားနဲ့မွေးနေတဲ့အတွက်ကြောင့်အမြဲတမ်းတန်ရောစင်ရှိတယ်ဒီကနေ့သားသမီးတွေအားလုံးမိခင်ရဲ့မြတ်တာသူတို့ကမသိချင်ရင်တောင်မှငါတို့ကိုမေ့လို့မရတဲ့လူဖြစ်တယ်တမန်ကျမ်းစာမှာပြောပြထားတယ်နော်ဟေရှာယ49:5ထဲမှာနှုတ်တိုက်တဲ့မိခင်ကြီးဟာတဲ့သားသမီးကိုမေ့နိုင်မလားတဲ့တကယ်လို့မေ့ရင်တောင်မှသင်တို့ကငါအလင်းမမေ့ဘူးလို့ပြောတယ်နှုတ်တိုက်တဲ့မိခင်ကြီးဟာနော်တားရဲ့သားသူ့ရဲ့သားသမီးကိုမေ့နိုင်မလားတဲ့မေ့လို့မရဘူးတဲ့ကျမ်းစာကမေ့လို့မရဘူးတဲ့တကယ်လို့မေ့သွားသည့်တိုင်အောင်သင်တို့ကငါမမေ့ဘူးတဲ့အတိတ်ပဲကတော့မိခင်သည်သားသမီးကိုပယ်တော့မှမမေ့တော့တကယ်မေတ္တာရှင်ဖြစ်တယ်ဆိုတာနားလည်ရမယ်အခုတချို့လူတွေကပြောကြတယ်ကိုယ့်ရဲ့မိခင်တွေကြီးပေါ်မှာတချို့လူတွေကကျေးဇူးတင်ရမယ်အစားကျေးဇူးမတင်ဘူးငါကအမေကနှုတ်ဝအောင်မတိုက်ဘူးငါကအမေကကောင်းကောင်းမဆုံးမဘူးငါကအမေကကောင်းကောင်းလေးလမ်းမပြဘူးသူများလို့ငါကိုကောင်းကောင်းလေးမချစ်ဘူးမကြိုက်ဘူးဆိုပြောကြတာမဟုတ်ဘူးမိတ်ဆွေရဲ့ဆွဆွဲချက်တီးတန်တာဖြစ်တယ်မိခင်အားလုံးကသားသမီးပေါ်မှာချစ်တယ်နားလည်ဖို့ဖြစ်တယ်အားလုံးအာမင်ပြောနိုင်ဖို့ဘုရားရှင်ကောင်းချီးပေးပါစေမိခင်ဖြစ်တဲ့အတွက်ကြောင့်သူ့ရဲ့သားသမီးကိုမှတ်မိတယ်အခုနဒီမှာကလေးလူနေတဲ့မိခင်နော်ပြစ်စာနေရောက်ပါတော့မှသူ့ရဲ့ကလေးအစစ်မှန်ကိုသူသိတယ်အယံသိတယ်သူတို့နေရောက်စကားများတာကဲစကားများတဲ့အတွက်ကြောင့်ဘာဖြစ်လဲနန်းတော်ထဲရောက်သွားတယ်နန်းတော်မှာဘုရင်မင်းကြီးကဆုံးဖြတ်ချက်ချရတော့မယ်တမန်ကျမ်းစာမှာပြောတာတခုရှိတယ်ဆာလန်123မှာသားသမီးတို့သည်တဲ့ဘုရားသခင်ပေးသောအမွေဥစ္စာဖြစ်တယ်ဆုဖြစ်တယ်အမွေဥစ္စာဖြစ်တယ်နော်သားသမီးတွေဟာဘုရားသခင်ပေးတဲ့ဆုဖြစ်တယ်အမွေဖြစ်တယ်ဒီဘုရားသခင်ရဲ့ကျေးဇူးတော်တသက်ဖြစ်တယ်မိသားစုအတွက်မိခင်တို့ဖခင်အတွက်ဘုရားသခင်ပေးတာသားသမီးဟာအမွေဆုဖြစ်တယ်ဒါကြောင့်ဘုရားသခင်ကသားသမီးကိုမိခင်ကိုမှတ်မိစေတယ်သိစေတယ်ချစ်စေတယ်ငါတို့ကတည်းကအဖေကမချစ်ဘူးအမေကမချစ်ဘူးဒီလိုမချစ်ဘူးဆိုပြီးပြောပေမဲ့လည်းတကယ်ချစ်တာကမိခင်ကငါတို့ကိုတအားချစ်တယ်ကျွန်တော်မနစ်ကတတိထားမိတယ်မြန်မာပြည်မှာလူရှယ်အများဆုံးမိခင်များနေမှာအကြောင်းအရာတစ်ခုရှိတယ်အဲ့ဒီအကြောင်းအရာကဘာလဲဆိုရင်ကချင်ပြည်နယ်မှာ
ဘိန်းဆွဲနေတဲ့မိခင်တယောက်အသက်ငယ်တဲ့မိခင်ကြီးကဘိန်းတစ်ဖက်မှာထိုးရင်းနဲ့တစ်ဖက်မှာသူ့ရဲ့ကလေးလေးကိုနှုတ်တိုက်နေတာဖြစ်တယ်အဲ့ဒီဗီဒီယိုလူမှုကွန်ရက်အများဆုံးမှာမြန်မာပြည်မှာလူတွေ share ပြီးတော့စိတ်မကောင်းဖြစ်ကုန်ကြတယ်သူဘလောက်ပဲဆိုးပါစေမူရစေဝါရဲ့ကြေးကျွန်ဖြစ်နေပါစေသူ့ရဲ့ကလေးကိုနှုတ်တိုက်ဖို့မမေ့ဘူးတမန်ကျမ်းစာရဲ့ပြည့်စုံခြင်းဖြစ်တယ်လုံးဝမမေ့ဘူးလို့ပြောတယ်ဒါကြောင့်မိခင်ငါ့ကိုမချစ်ဘူးငါအမေကငါ့ကိုမချစ်ဘူးငါ့ကိုကောင်းကောင်းမကြည့်ဘူးငါ့ကိုတာဝန်မယူဘူးဆိုတဲ့လူတွေဒီနေ့ထိုစိတ်ဓာတ်ဟာထိုဆွဲချက်ဟာမမမှုဆိုတော့ပြောချင်တယ်မိခင်တိုင်းကသားသမီးကိုမချစ်ပဲမနေဘူးချစ်တယ်ဆိုတာလေးကိုပြောပြချင်တယ်ဆိုတော့အဲ့ဒီနေရာခုနပြောတဲ့ပြစ်စာနေရာဟာဘယင်ရှောလမွန်စီလာပြီးတော့တရားရင်ဆိုင်ကြတယ်အဲ့ဒီချိန်မှာဘယင်ရှောလမွန်ကလည်းဖျားပေးတဲ့ဉာဏ်ပညာရှိတဲ့အတွက်ကြောင့်ပထမဆုံးတရားစီရင်မဲ့အခန်းဖြစ်တယ်အဲ့ချိန်မှာတော့ပြောလိုက်တယ်လေကဲဘသူရဲ့ကလေးလဲဟာငါကလေးပါသူ့ကလေးပါပြောနေကြတယ်ဟောပြောပဲကဲဒါယူခဲ့ဆိုပြီးတော့အဲ့ဒီကလေးကိုအဲ့မှာတင်ကဲအညီမြပိုင်းဖို့ဖြစ်တယ်နှစ်ယောက်စလုံးလူတဲ့အတွက်ကြောင့်အညီမြပိုင်းလိုက်မယ်အညီမြပိုင်းလိုက်မယ်ဆိုရင်ပိုတရားမယ်ဆိုပြောလိုက်တဲ့အချိန်မှာလိန်တော့မိခင်တယောက်ကဘာပြောလဲဟုတ်တယ်အဲ့ဒါမှန်တယ်အဲ့ဒါကောင်းတယ်တယောက်တစ်ဝက်စီယူမယ်ဒါပေမဲ့မိခင်အစ်စ်ကဘာပြောတယ်လဲမဟုတ်ဘူးငါသားကိုမထီရဘူးငါသားကိုအဲ့လိုမတတ်ရဘူးမတတ်ပါနဲ့နာကျင်လွန်းပါနဲ့မတတ်ပါနဲ့ဒါငါသားဖြစ်တယ် तू မဆိုယူပါစေဒါကလေးမသိဖို့အရေးကြီးတယ်ဆိုပြီးတော့သူ့ရဲ့မိခင်အစ်စ်ကပြောလာတယ်ပြောလာတဲ့အချိန်မှာရှောလမုန်မင်းကြီးကချက်ချင်းကြည့်မိခင်အစ်စ်တီထိုကဲ့သို့စကားပြောမှဖြစ်တယ်အဲ့ဒီလူဟာမိခင်အစ်စ်ဖြစ်တယ်ဆိုပြီးတော့ပိုင်ရှင်ကိုပြန်အပ်လိုက်တယ်မိခင်အစ်စ်ကသားသမီးကိုပယ်တော့မှနာကျင်စေလို့တော့ရခြင်းမရှိဘူးဒါကြောင့်ဒီနေ့သားသမီးအားလုံးကမိခင်သားသမီးကိုယ့်ရဲ့မိခင်ပေါ်မှာဒီကနေ့လုံးဝတန်တရားမရှိပါနဲ့ဘလောက်ပဲခမည်းပေါ်မှာခမည်းနားမလဲတည်တိုင်အောင်မိခင်ဒီတင့်ကိုချစ်နေတယ်ဆိုတာကိုအတိမပြုတ်လိုက်ပါတမန်ကျမ်းစာရဲ့ပြည့်စုံခြင်းဖြစ်တယ်ဆိုတာကိုပို့ပြီးတော့နားလည်ရမှာဖြစ်တယ်ဒါကြောင့်ဒီထဲမှာတစ်ဆက်ထဲမှာငါတို့တခါတလေကိုယ့်ရဲ့မိခင်ကိုယေရှုဆက်မဲ့လူတွေအများကြီးရှိတယ်ယေရှုဆက်ခဲ့တဲ့လူတွေရှိတယ်မဆက်သေးတဲ့လူတွေရှိတယ်ဒါပေမဲ့မိခင်ရဲ့ချစ်ချင်းမြတ်တာတစ်ခုတည်းကိုပဲရပြီးတော့မိခင်ပေါ်ပဲကျင့်တတ်ရမလားဆိုတော့မဟုတ်သေးဘူးငါတို့ကိုမိခင်တဲ့ပိုချစ်တော်သူတယောက်ရှိသေးတယ်ဒါကြောင့်ကဘာမှာတော့အမြင့်ဆုံးချစ်ချင်းမြတ်တာပိုင်ရှင်မိခင်ပါခင်ဖြစ်ပါတယ်တို့တော့ငါတို့ကိုမိခင်တဲ့ပိုချစ်တော်ဖခင်ရှိတယ်အခုနကျွန်တော်ကျမ်းစာမှာဖတ်ထားတဲ့အတိုင်းပဲနော်ဟေရှာယအခန်းကြီး49ခန်းငယ်15မှာနို့တိုက်တဲ့မိခင်ကကလေးကိုမေကောင်းမေမယ်တဲ့ငါဒီတင်တော့ကိုမမေဘူးဘယ်တော့မှပြစ်မထားဘူးလို့ပြောတယ်အဲ့ဒါကကျွန်တော်တို့ကိုတာဝန်ယူသောသက်ရှင်သောယေရှုဖခင်ဖြစ်တယ်တင်ကိုဘယ်တော့မှမမေ့ဘူးမိခင်ကသားသမီးချစ်တတ်တဲ့ယေရှုကဒီနေ့လူသားတွေကိုချစ်တယ်ဆိုတာကိုဒီကနေ့ယေရှုရဲ့ချစ်ခြင်းမြတ်တာကိုတစ်ဆက်တည်းပြောပြလိုက်ခြင်းတယ်ဒါကြောင့်မိခင်ဖခင်ဟာငါတို့ကိုတိတ်ချစ်တယ်ဆိုပေမဲ့ငါတို့ကိုချစ်တာတဲ့ယေရှုကငါတို့ကိုချစ်တာပုံမြင်တယ်ဆိုတာနားလည်စေခြင်းတည်တယ်မိခင်ဖခင်ငါတို့ကိုချစ်တာကနော်အကန့်အသတ်ရှိတယ်ယေရှုခရစ်တော်ဘုရားသခင်လုံးဝအကန့်အသတ်မဲ့ငါတို့ကိုချစ်တာဖြစ်တယ်ဒါကိုနားလည်စေခြင်းနဲ့ပြီးတော့တော်တော်ကဆက်သွားရမယ်ဆိုရင်အရမီခင်ကြီးဖခင်ကြီးဖြစ်လာပြီးတော့သူ့ရဲ့ကလေးမွေးလာတယ်ဟာနာမှာကလေးမွေးလာတယ်၃နှစ်ကလေးကိုကြည့်ရှုစောင့်ရှောက်ပြီးတော့သူကစကားလေးလည်းတက်လာပြီးတော့နိုးလည်းပြတ်လာပြီးအားလုံး ready ဖြစ်လာတဲ့အချိန်မှာသူဟာပိမှန်တော်ထဲကိုသွားပြီးတော့ဇစ်ပူစော်ပြီးတော့ဖျားသခင်ရဲ့အမှုတော်အတွက်သူ့သားကိုအနမ်းပြီးတော့တသက်လုံးဖျားသခင်ရဲ့ကျွန်ဖြစ်ဖို့လုံကဆက်ကပ်လိုက်တယ်ဆိုတာတွေ့ရတယ်။ဒါကြောင့်သူကအဲ့ဒီအခမ်းအနားမှာသူဘာပြောတယ်လဲဆိုရင်ဤသူငယ်ကိုရမည့်အကြောင်းဆုတောင်းပါ၏။တောင်းသည့်အတိုင်းထာဝရဘုရားသည်ပေးသနာတော်မူပြီးထို့ကြောင့်ကျွန်မသည်သူ့ကိုထာဝရဘုရားငါပါပြီးသူသည်တသက်လုံးထာဝရဘုရားထံတော်၌အငှားခံ၍နေရပါမည်ဟုရှောက်ပြီးမှထိုရက်၌ထာဝရဘုရားကိုးကွယ်လေ၏။ငါဆုတောင်းထားတဲ့အတိုင်းဘုရားသခင်ပေးတဲ့အရာဖြစ်တယ်။ဘုရားသခင်ကဆုတောင်းတာကိုပေးတဲ့အတွက်ကြောင့်ဒီဘုရားကိုကျမနဲ့ပြန်ငှားလိုက်တယ်တသက်လုံးဘုရားအတွက်ကိုပြန်ငှားလိုက်ပါပြီဆိုပြီးတော့ဘုရားကို
ကတိပြန်ပေးတယ်အလုံးပြန်ပုံအပ်ပြီးတော့အဲ့ဒီနေရာမှာဘုရားသခင်ကိုဝတ်ပြုကိုးကွယ်တယ်ဆိုတွေ့ရတယ်ဒီကနေ့ကျွန်တော်တို့နားလည်စေချင်တယ်ဘုရားသခင်ကငါတို့ကိုတိတ်ချစ်တဲ့သားသမီးကိုအမွေကဲ့သို့ဆုကဲ့သို့ပေးပေမဲ့ဒီကနေ့မိတ်ဆွေကိုဘုရားသခင်ပေးတဲ့အရာအလုံးဟာခဏပဲလက်ထဲမှာခဏသာလင်ထားတာဖြစ်တယ်ဒါကြောင့်တသက်လုံးမဟုတ်ဘူးဆိုတာကိုနားလည်ရတယ်နော်ခဏလေးကင်ခိုင်းထားတာဖြစ်တယ်သားသမီးကိုခဏလေးကင်ခိုင်းထားတာဖြစ်တယ်ကာသားသမီးကိုခဏလေးချစ်ခိုင်းထားတယ်ဆိုတာကိုနားလည်ရမှာဖြစ်တယ်အဲ့ဒါကြောင့်ကျွန်တော်အရာအလုံးဒီခဏဖြစ်တယ်အဲ့ဒါကိုအင်္ဂလိပ်လို stewardship လို့ခေါ်တယ်ခဏလေးစိတ်ချပြီးတော့ပေးထားတာဖြစ်တယ်ဒါဆိုကျွန်တော်လက်ထဲမှာဖယားသခင်ကသားသမီးကိုပေးနေတဲ့အချိန်မှာကျွန်တော်တို့ကဖယားသခင်ရဲ့မေတ္တာနဲ့ချစ်ချင်းနဲ့သားသမီးကိုချစ်ဖို့လိုအပ်တယ်တိုနီတူသားသမီးတွေကလည်းမိခင်ဖခင်ရှိနေတဲ့အချိန်မှာဖယားကအကန့်အသတ်အချိန်ခဏပဲပေးထားတဲ့အတွက်ကြောင့်သူတို့ကိုထိုးအချိန်မှာနော်အော်ခဏပါလားဆိုပြီးတော့ကောင်းကောင်းသူတို့ကိုအယိုသေးပေးပြီးတော့ဖယားသခင်ကသူတို့နဲ့ငါတို့ဆက်ဆံဖို့တတ်မှတ်ထားတဲ့စီကံအတိုင်းငါတို့ကကိုယ့်ရဲ့မိခင်ဖခင်တွေနဲ့ဆက်ဆံတတ်ဖို့အရေးကြီးတယ်တကယ်မှန်ပါတယ်ကျမ်းစာတကယ်ပြည့်စုံပါတယ်သားသမီးဟာတကယ်ငါတို့ပိုင်နေဆိုငါတို့စီတစ်သက်လုံးထားလို့ရတာပဲမထားရဘူးကျမ်းစာမှာလည်းမထားရဘူးခဏပဲလက်ထဲမှာရှိတာဖြစ်တယ်အဲကြောင့်ဟာနာကပြောတယ်တစ်သက်လုံးဘုရားသခင်ကိုပြန်ဟာပါမယ်လို့ပြောတာဖြစ်တယ်နော်အဲကြောင့်ညီကောင်မောင်နှမတွေကိုယ့်ရဲ့မိခင်ဖခင်ကိုယ့်ရဲ့သားသမီးအားလုံးလောကမှာရှိတော့ရအားလုံးဟာခဏဘုရားသခင်ငါတို့ကို stewardship အနေနဲ့ခဏလေးကင်ထိုင်းထားတာဖြစ်တယ်ခဏလေးပေးထားတာဖြစ်တယ်ပေးထားတဲ့အချိန်မှာဒီနေ့ငါတို့ကကောင်းကောင်းတာဝန်ကျေစွာသားသမီးကိုပြုစုမယ်သားသမီးကမိခင်ဖခင်ကိုချစ်ချင်းမေတ္တာနဲ့အမြဲတမ်းနှီးနွယ်ပြီးတော့ဆက်ဆံနေဖို့ဖြစ်တယ်ဆိုတာလေးကိုပြောပြချင်တယ်ဘာလို့စက်တဲမှာဒီနေ့မိခင်ဖခင်ကိုယုံကြည်သောမိခင်တရားရဲ့သားသမီးဆုံးမတဲ့အကြောင်းနဲ့နည်းနည်းလေးပြောပြမယ်ဟာနာလေးကနော်ဟာနာကသူ့ရဲ့ကလေးဒီကရှမွေလကိုသူဆုံးမတဲ့အချိန်မှာနော်တွန်တင်တဲ့အချိန်မှာအဓိကနှုတ်ကပတ်တော်ဖခင်သခင်နဲ့တွာလာတော့သင်ပေးတာဖြစ်တယ်တမန်ကျမ်းစာထဲမှာပြောထားတယ်သူငယ်ကိုနှုတ်ကပတ်တော်သင်ပေးပါတယ်ကြီးလာတဲ့အချိန်မှာအဲ့ဒီလမ်းကနေလွဲထွက်သွားမှာမဟုတ်ဘူးလို့ပြောတယ်ဒီကနေ့ကျွန်တော်တို့ဖခင်သခင်ရဲ့ဖခင်သခင်လို့ပေါ့ဖခင်သခင်ကိုချစ်တော်သူဖခင်ကိုယုံကြည်သောမိခင်ကြီးတယောက်ရဲ့တာဝန်သည်နံပါတ်1သားသမီးကိုနှုတ်ကပတ်တော်သင်ပေးဖို့ဖြစ်တယ်ငါတို့ရဲ့အထင်မြင်ယူဆချက်မှာနှုတ်ကပတ်တော်သင်ပေးဖို့ပါစတာရဲ့တာဝန်ဖြစ်တယ် Sunday School ဆရာမတွေရဲ့တာဝန်ဖြစ်တယ်လို့ငါတို့ထင်ကြတယ်မဟုတ်ပါဘူးကျမ်းစာမှာပြောပြကသူတို့ကိုတာဝန်မပေးပါဘူးကျမ်းစာမှာတာဝန်ပေးတာကမိခင်ဖခင်ဖြစ်တယ်အထူးသဖြင့်မိခင်ဖြစ်တယ်ဒါကြောင့်တကယ် godly mother ဖခင်ကိုယုံကြည်ကိုးကွယ်သောဖခင်သခင်ကိုချစ်လက်ရှိသောမိခင်များသည်သားသမီးကိုနှုတ်ကပတ်တော်သင်ပေးတယ်ဆုတောင်းခြင်းကိုသင်ပေးတယ်ဖခင်ကိုယုံကြည်ကိုးစားခြင်းကိုသင်ပေးတယ်ပြီးတော့လောကမှာအသက်ရှင်ခြင်းတွေသင်ပေးတယ်အဲ့ဒီခုပြီးရင်ဒုတိယအနေနဲ့ဖခင်ကိုချစ်သောမိခင်ကြီးတွေရဲ့အသက်ရှင်ခြင်းမှာဖခင်လူပေါ်မှာကျေးဇူးပြုတတ်တယ်တစ်ဆက်တည်းမှာနော်ရှင်နေမြုပ်ကရှင်တော်မိုင်းအမျိုးသမီးကြီးရဲ့ဖခင်ကိုချစ်တယ်ဖခင်လူ Prophet Elisha နော်သူအိမ်မှာသွားတိုင်းဝင်ပြီးတော့အစာစားတယ်သူအမြဲတမ်းအမှနေတယ်နော်သူ့အတွက်ကိုအခန်းသီးတလေးဖွဲ့ပြီးတော့အဲ့ဒီမှာအခန်းတယ်အဲ့ဒီတော့သူရဲ့မိသားစုထဲမှာဘုရားသခင်ကအမှုပြုတဲ့အောင်ပွဲနမိတ်လက္ခဏာပြုတယ်တဆင့်အောင်ပွဲနမိတ်လက္ခဏာအဖြစ်သူရဲ့ဘဝကိုခေါ်သွားတာဖြစ်တယ် Godly mother ဒီဖယားလူတွေပေါ်မှာလည်းကျေးဇူးပြုတတ်အောင်သားသမီးကိုသင်ပေးတယ်သူကိုယ်တိုင်လည်းပြုတယ်အဲ့ဒါလေးကိုနားလည်စေချင်တယ်ပြီးရင်သားသမီးကိုဆုံးမသွန်သင်တဲ့အချိန်မှာမှန်ကန်မှုယုံသားမှုရှိအောင်သင်ပေးတယ်ကျွန်တော်ငယ်ငယ်တုန်းကကြားဖူးပါတယ်ဟုတ်မဟုတ်တော့မသိပါဘူးချင်းပြင်းတဲ့အဖြစ်ပြက်လေးဖြစ်ပါတယ်အခုကလေးကကျောင်းကနေဘောပန်လေးတွေယူလာတဲ့အချိန်မှာကြောက်တန်လေးတွေသူများခိုးပြီးယူတဲ့အချိန်မှာမိခင်ကအဲ့ဒါကိုကောင်းတယ်ဆိုပြီးတော့ယူလိုက်တယ်ဘာလို့လဲဝယ်ဖို့တက်တာတယ်ခဲတန်ယူလာတယ်တက်တာတယ်စာအုပ်တွေယူလာတယ်တက်တာတယ်ဆိုပြီးတော့သူကဘာမှအပြစ်မပြောဘူးနောက်ပိုင်းတော့စပင်းခိုးတဲ့အချိန်မှာတော့ yes ကန်ကိုတိုင်လိုက်တယ်ဖမ်းပြီးတော့သူသားအဲ့ဒီယောက်ျားလေးကိုထောင်ထဲမှာထည့်တယ်ထောင်ထဲမှာထည့်ပြီးတော့သူ့ကိုအဲ့ဒီခေတ်တုန်းကတော့မြင်းချံမှာထောင်မှာပို့လိရှိတယ်လို့ပြောတယ်
ဆိုဟိုလိုကကြီးလာတဲ့အချိန်မှာစပိန်ခိုးပြီးတော့ထောင်မှုမှာခိုးမှုနဲ့စပိန်ခိုးမှုနဲ့ထောင်ကြတယ်မြင်းချံကိုပို့မဲ့အချိန်မှာသူ့ရဲ့အမေကိုခေါ်ခိုင်းပြီးတော့စကားနောက်ဆုံးပြောခွင့်ပေးလိုက်တယ်အဲ့အချိန်မှာထောင်ကချင်းတောင်ကထောင်တွေကလူနဲ့စကားပြောလို့ရတယ်နားထောင်လို့ရတယ်လက်ဆွဲလို့ရတယ်အဲ့ဒီနေရာမှာစကားပြောခွင့်လေးပြောတဲ့အချိန်မှာစကားတူတူလေးပြောပြမယ်ဆိုပြီးတော့ပြောလိုက်တယ်သူ့အမေကနားလှမ်းပေးလိုက်တယ်အဲ့ချိန်မှာသူကသူ့အမေကိုလှမ်းဆွဲပြီးတော့နားကိုနေကိုကိုက်ပေးလိုက်တယ်သူသားကကိုက်ပေးပြီးတော့အမေကသာငါ့ကိုဆုံးမတဲ့အချိန်မှာအရင်တုန်းကဘောပန်တွေကြောက်တန်တွေခဲတန်တွေကြောင်းကနေကြောင်ယူလာတဲ့အချိန်မှာအမေကအဲ့ဒါကိုအမြဲတမ်းထောက်ခံအားပေးတဲ့အတွက်ကျွန်မအားရှိလာပြီးတော့နောက်ဆုံးတစ်ခုဖြစ်လာတာအမေကြောင့်ကျွန်တော်တစ်ခုဖြစ်လာတာဖြစ်တယ်ဒါကြောင့်အရန်စိတ်တိုးတယ်ဆိုသူ့အမေရဲ့နေရုပ်ကိုကိုက်ပေးလိုက်တာတွေ့ရတယ်ဒါကြောင့်ဒီနေ့မိခင်သည်သားသမီးကိုလမ်းမှန်ပို့ပေးဖို့ဖြစ်တယ်ခဏလေးအကာအကွယ်ပေးเสียမလို့ပါဘူးတင်ပေးလိုက်ပါအချိန်ရှိတယ်အခွင့်အခါရှိတယ်ဖခင်ကတင့်ကို authorize ပေးထားတာဖြစ်တယ်မိခင်ဖခင်ကအမြင့်ဆုံးဖခင်ကခွဲကမှတ်သားထားတဲ့သူဖြစ်တယ်သားသမီးအတွက်သားသမီးရဲ့ဘဝအတွက်သားသမီးရဲ့ကောင်းစားရေးအတွက်သားသမီးအသက်ရှင်တတ်ဖို့မိခင်ဖခင်ကိုဖခင်ကအမြင့်ဆုံး authority ဆုံးမခွင့်ပေးထားတာဖြစ်တယ်တွင်တင်ခွင့်ပေးထားတာဖြစ်တယ်ဒါကြောင့်ဒီနေ့မိခင်ဖခင်ကသားသမီးကိုဖခင်အလိုအတိုင်းဒီနေ့လိမ္မာမှုရှိအောင်မှန်ကန်မှုရှိအောင်အသက်ရှင်တတ်အောင်လူကိုယိုသေးတောင်သင်ပေးဖို့ဖြစ်တယ်အဲ့ဒါဆိုရင်ဒီနေ့ကျွန်တော်မိခင်တွေဟာဒီနေ့ဘုရားသခင်ကခွက်ခံတဲ့အတိုင်းတာဝန်ကျသွားမှာဖြစ်တယ်တချို့ကြတော့အဲ့လိုမဟုတ်ဘူးသူ့ရဲ့အလိုအတိုင်းပဲသင်ပေးတယ်ဒီနေ့မိတ်ဆွေယုံသလားတော့မသိဘူးသားသမီးကိုခမည်းအလိုအတိုင်းသင်ပေးကြည့်ပါခမည်းလိုပဲဖြစ်လာမှာဖြစ်တယ်ကျွန်တော်လိုပဲသားသမီးမဖြစ်စေချင်ဘူးကျွန်တော်တက်ကောင်းစေချင်တယ်ကျွန်တော်တက်ပြည့်စုံစေချင်တယ်ကျွန်တော်တက်ရိုးသားစေချင်တယ်ကျွန်တော်တက်ယဉ်ကျေးစေချင်တယ်ကျွန်တော်တက်တတ်သိရှိစေချင်တယ်ကျွန်တော်တက် confidence ရှိစေချင်တယ်ကျွန်တော်တက်ကြိုးစားစေချင်တယ်ကျွန်တော်လိုတိုင်းပဲသင်ပေးမယ်ဆိုရင်ကျွန်တော်လိုပဲပေါက်လာမှာဖြစ်တယ်ဖခင်သခင်ကကျွန်တော်လိုဖြစ်စေလိုတော့သူမဟုတ်ဘူးဖခင်သခင်ကသူ့ကိုသူ့အတိုင်းဖန်ဆင်းထားတဲ့အတွက်ကြောင့်သူ့ရဲ့အတိုင်းဘုရားသခင်ဖန်ဆင်းထားတဲ့အတိုင်းပြည့်စုံလာမယ့်အကြောင်းဒီနှုတ်ကပတ်တော်အဖြစ်မိခင်ဖခင်ကသင်ပေးဖို့ရည်ကြည်တယ်ဆိုတာလေးကိုပြောပြချင်တယ်ဆိုတော့ဒါကြောင့်ဒီနေ့မိခင်များဟာတကယ်ပြီးတော့သားသမီးကိုတကယ်ချစ်ပါတယ်မိခင်ဖခင်လောက်ချစ်တဲ့လူမရှိပါဘူးကမ္ဘာမှာနော်ယေရှုကလွှဲရင်ပေါ့လူသားမှာကအမြင့်ဆုံးပဲမိခင်ဖခင်ဟာငါတို့ကိုချစ်ပါတယ်ဒါကြောင့်မိခင်ဖခင်ကိုယေရှုဆက်လို့ရတဲ့အချိန်မှာယေရှုဆက်ပါယေရှုဆက်လို့မရှိလို့ဆက်လို့မရတော့တဲ့အချိန်ပေးမှာဘာမှလုပ်လို့မရပါဘူး Facebook ပေါ်မှာပဲချီးမွမ်းခံဖွင့်နေဖို့မဟုတ်ပါဘူးတကယ်မိခင်ဖခင်ကိုတကယ်ချစ်တဲ့ဆိုတော့တကယ်ချစ်ရမှာဖြစ်တယ်ကျွန်တော်ရဲ့မိခင်ကိုကျွန်တော်သိချစ်တဲ့အတွက်ကြောင့်ကျွန်တော်ဘဝမှာတန်ဖိုးအရှိဆုံးကိုလည်းလက်ဆောင်လဲဝယ်ပေးတယ်တမန်တော်အတွက်လိုအပ်သောယေရှုခရစ်တော်အကြောင်းကိုကျွန်တော်ကောင်းကောင်းမိတ်ဆက်ပေးပြီးတော့ယေရှုခရစ်တော်ဘုရားသခင်ကိုလက်ခံရရှိတဲ့အထိကျွန်တော်စီမံဆောင်ရွက်နိုင်ခဲ့တယ်ကျွန်တော်ဘဝမှာအရေးကြီးဆုံးတဲ့အခြေအနေဆုံးအရာဖြစ်တဲ့တို့ရာဒါကြောင့်ဒီနေ့ကိုယ့်ရဲ့မိခင်ကိုတကယ်ချစ်တဲ့ဆိုလောကကြီးထဲမှာလည်းသူ့ကိုခမည်းတန်ဖိုးထားဆုံးလက်ဆောင်ပစ္စည်းတွေနဲ့ဆက်တပ်ပူဇော်ပါသူ့ကိုစိတ်ချမ်းသာအောင်ထားပါထောင်ရတဲ့ဆိုင်တော်အရာမှာလည်းမိတ်ဆွေကူညီပေးပါယေရှုကိုယုံကြည်လက်ခံပြီးတော့ယေရှုဘုရားသခင်ရဲ့သားသမီးဖြစ်လာတဲ့အထိမိတ်ဆွေအနေနဲ့သူ့ကိုဆုတောင်းပေးပါခရစ်တော်ကိုမရသေးဘူးဆိုတော့အမှုတော်ဆောင်နေနဲ့မိတ်ဆက်ပေးပါအိမ်မှာအမှုတော်ဆောင်ဝင်ထွက်သွားလာဖို့ပြင်ဆင်ပေးပါဒါကျွန်တော်ဘက်ကနဲ့ပြန်လို့ရမယ့်ကိစ္စဖြစ်တယ်မိတ်ဆွေသူတို့ကိုယေရှုဆက်မယ်ဆိုတော့ထောင်ရနဲ့ဆိုင်တော်အရာအတွက်မိတ်ဆွေစစ်စင်ပေးတယ်ဆိုရင်ထောင်ရနဲ့ဆိုင်တော်မှုရာအတွက်ထီတောင်မှသူဟာဘုရားသခင်ချစ်ချင်းမြတ်တာကိုရရှိမှာဖြစ်တယ်။ဒါကြောင့်မိခင်ဖခင်တွေမပြောင်းလဲသေးတဲ့လူရှိရင်ဒီနေ့မိခင်ဖခင်တွေဘုရားသခင်ကိုလက်ခံယုံကြည်ဖို့မိတ်ဆွေစစ်စင်ပေးပါ။တာသမီရဲ့တာဝန်ဖြစ်ပါတယ်။အဲ့ဒီအရာကတာလင်မိတ်ဆွေကိုတကယ်ကျင့်တဲ့စင်မှာဖြစ်တယ်။ခဏကြည့်ရှုပြုစုတာကမိတ်ဆွေကမပြုစုရင်တော့မှသူ့ကိုပြုစုမဲ့တာသမီတွေရှိမှာပါ။ပတ်ဝန်းကျင်ရှိမှာပါ။တိုးတော်ဒီနေ့ထာဝရနဲ့ဆိုင်သောအရာကိုမိတ်ဆွေစစ်စင်ပေးပါကူညီပေးပါဆုတောင်းပေးပါအယံပြီးတော့မိတ်ဆွေကိုကျင်းတဲ့စိတ်မှာဖြစ်တယ်ဆိုတော့လေးကိုပြောပြစေချင်တယ်ပြီးတော့မိခင်ဖခင်ဟာဒီနေ့
တာသမီပေါ်မှာအမြဲခွင့်လွတ်နားလဲတယ်ဆိုတာကိုနားလဲဖို့ဖြစ်တယ်တခါလေငါတို့ငယ်တုန်းကလည်းဖြစ်ဖြစ်အမြဲတမ်းစော်ကားလေးရှိတယ်စော်ကားမော်ကားတာတွေအမြဲတမ်းရှိတယ်ငါတို့မနာခံကြဘူးတခါလေကျတော့ငါတို့ကမိခင်ဖခင်ကိုစိတ်နာအောင်လုပ်တယ်ဘလောက်ပဲစိတ်နာအောင်လုပ်ပါမိခင်ဖခင်ဒီတော့ပြီးတော့တောင်းပန်လိုက်ပါချက်ချင်းခွင့်လွတ်တော်သူတွေဖြစ်တယ်သူတို့ဟာခွင့်လွတ်ပေါ်နှလုံးသားကြီးတဲ့လူတွေဖြစ်တယ်ဒါကြောင့်မိခင်ဖခင်ကိုဝမ်းမမြောက်စေခဲ့တဲ့လူတွေရှိရင်ဒီနေ့သူတို့အသက်ရှင်သေးရင်တောင်းပန်ပါပူဇော်ပါကတော့ပါသူတို့ကိုဒီနေ့ဝမ်းသာသူတို့ကတင့်ကိုကောင်းချီးပေးအောင်စစ်စင်ပါအဲ့ဒါအကောင်းဆုံးအရာဖြစ်တယ်ပြီးတော့တကယ်လို့မိခင်ဖခင်ပေါ်မှာမကောင်းတဲ့အမှုအရာပြုပြီးတော့မိခင်ဖခင်ကိုမတောင်းပန်လိုက်ပဲနဲ့ဒီနေ့ဘဝမှာနည်းနည်းဝေးသွားတဲ့လူတွေများရှိရင်လည်းဒီနေ့နှလုံးသားထဲကနေဘုရားသခင်ကိုတောင်းပန်ပါဘုရားသခင်ဒီငါတို့တောင်းပန်တဲ့အမှုရာအားလုံးကိုခွင့်လွှတ်နားလည်ပေးတော်ဘုရားဖြစ်တယ်ဘုရားခွင့်လွှတ်ရင်ပြီးပါတယ်ဒီနေ့မိခင်ဖခင်ငါတို့ကိုခွင့်မလွှတ်ပဲနဲ့သူတို့ဘဝမရှိတော့ဘူးဆိုရင်လည်းဒီနေ့ဘုရားသခင်စီကိုဒီနေ့ဆုတောင်းပါခွင့်လွှတ်ခြင်းကိုတောင်းခံပါလူတွေကိုတုံသင်ပေးပါထပ်ဆင့်ပြီးတော့မိခင်ဖခင်ကိုမစော်ကားဖို့လိမ်မာဖို့ကျေးဇူးဆက်ဖို့သူတို့ကိုသင်ပေးပါအဲ့ဒါကတိတ်အရေးကြီးတဲ့အရာဖြစ်တယ်ဖခင်မိခင်မရှိတဲ့နောက်ပိုင်းမှာပဲတအားငိုပြီးတော့ပူဆွေးနေပြီးတော့တော့ကရောက်ပြီးတော့ဖြစ်ပေါ်မဟုတ်ပါဘူးအသက်ရှင်တဲ့ချိန်မှာကောင်းကောင်းဆက်ဆံပါဒါသင်တို့တကယ်လုံလောက်တော့ပြန်လဲပြီးတော့ဂျေဇုဆက်ဆင်းဖြစ်တယ်ဆိုတော့ကိုနားလဲစေချင်တယ်ပြီးတော့ဆာမွန်ကိုခြုံပြီးတော့ပြန်ပြောရမယ်ဆိုရင်ကျွန်တော်ရဲ့တတမှာမိခင်ဒီဖခင်နဲ့ဆိုင်တော်မိခင်ဒီလောကမှာအကြောင်းအရာတေးသေးလေးပေါ်မှာဘာမှသူဟာငိုကြွေးလေးမရှိပါဘူးဟာနာဒီနော်ထမင်းတနကိစ္စကြောင့်ငိုကြွေးတော့ဟာနာမဟုတ်ပါသူလိုချင်သောအရာဒီတားယောက်ျားကိုလိုချင်တယ်သူ့ရဲ့ဘဝမှာမိခင်ပီတာဆိုအသက်ရှင်ခြင်းတဲ့အတွက်ကြောင့်သူကဘုရားသခင်ရှေ့မှာငိုကြွေးတာဖြစ်တယ်ဒီနေ့မိခင်ပီတာတော်သူတွေအားလုံးဘုရားသခင်ရှေ့မှာမိခင်ရဲ့အတိတ်ပဲရှိစီလို့သောဆန္ဒအဖြစ်ဘုရားသခင်ရှေ့မှာငါတို့တောင်းလျှောက်ရမှာဖြစ်တယ်လောကကြီးထဲမှာပြဿနာဖြစ်နေထမင်းတနဟင်းတနတို့ပြဿနာဖြစ်เสียမလို့ဘူးဘုရားနဲ့ဆိုင်သော godly mother ဘုရားကိုယုံကြည်သောမိခင်များသည်အတိတ်ပဲရှိသောမှုရာအဖြစ်သာလျှင်ဆက်နွယ်ပတ်သက်ဖို့လိုအပ်တယ်ဆိုတာကိုပြောပြခြင်းနဲ့ဒုတိယဘုရားကိုယုံကြည်သောမိခင်များသည်ဆုတောင်းတဲ့အချိန်မှာဘုရားကိုရဲရင်ဆုတောင်းကြတယ်ဆုတောင်းတဲ့အတိုင်းဘုရားသခင်ကျေးဇူးပြုရင်လည်းဘုရားသခင်ကိုပြန်လဲပြီးတော့ဂတိဝတ်ကိုပြန်လဲဖြည့်ဖို့သူတို့တတိရှိတဲ့အားရှိကြတယ်ယုံကြည်ခြင်းရှိကြတယ်ဆိုတာတွေ့ရတယ်။ဒါကြောင့်ဒီနေ့မိခင်တွေဘုရားသခင်ကိုယုံကြည်ကြတယ်ဆုတောင်းကြတယ်ဘုရားသခင်ကိုယုံကြည်ကြတယ်ဆုတောင်းတယ်ဘုရားပြုလာတဲ့အမှုပေါ်မှာလည်းဘုရားသခင်တို့ပြန်လဲအနံ့ရဲတော်သူတွေဖြစ်ဖို့လိုအပ်တယ်။ဒီဖို့တခုကမိခင်တိုင်းဒီသားသမီးကိုချစ်တယ်ဘလောက်ချစ်တယ်လဲဆိုကောင်းကောင်းမှတ်မိတယ်ငါတို့ကောင်းကောင်းမှတ်မိတယ်နော်ကောင်းကောင်းမှတ်မိတယ်ဖယားသခင်ကငါတို့ကိုမိခင်ထဲမှာထားတဲ့ချိန်မှာသားသမီးကိုမှတ်မိနိုင်အောင်သိနိုင်အောင်နားလည်နိုင်အောင်ချစ်နိုင်အောင်ပြုစုနိုင်အောင်ခွာပေးထားတယ်ဆိုတာတွေ့ရတယ်ဒါကြောင့်ချုံပြီးတော့ဒီပြန်ပြောရမယ်ဆိုရင်ဖယားသခင်ကိုယုံကြည်တော်မိခင်များဖယားသခင်ကိုယုံကြည်တဲ့အတိုင်းဆုတောင်းတယ်ဆုတောင်းတဲ့အတိုင်းဖယားပြုလာတဲ့အချိန်မှာဖယားကိုပြန်ပေးတယ်ထို့ထက်မကဖယားကိုယုံကြည်တော်မိခင်များရဲ့အသက်ရှင်ခြင်းမှာဖယားလူနဲ့ပတ်သက်တော်မူရာအလုံးပေါ်မှာသူတို့နှမျောတွန့်တိုခြင်းမရှိဘဲနဲ့ဖယားနိုင်ငံတော်တို့ပါဝင်ကြတယ်ဆိုတော့တွေ့ရတယ်။ပြီးရင်ဖယားသခင်နိုင်ငံတော်အတွက်ယေမယက်တီပြီးတော့ဖယားဘုန်းတော်တို့ယက်တီတော်သူတွေဖြစ်တဲ့အတွက်ကြောင့်ဒီနေ့ကျွန်တော်တို့အသက်တာမှာအယံကိုကျေးဇူးတော်ချီးမွမ်းဖို့ဖြစ်ပါတယ်။ဒါကြောင့်လောကကြီးမှာခဏလေးမိခင်ရှိနေတဲ့လူတွေရှိမိခင်ဖခင်ကိုကျေးဇူးပြန်ပြုပါတောင်းပန်တင်တာရှင်တောင်းပန်ပါကျေးဇူးပြုတင်တာကျေးဇူးပြုပါပြီးတော့ဖယားသခင်ကိုမတိကြသေးဘူးဆိုဖယားသခင်ကိုတိလာအောင်စီမံပေးပါဖန်တီးပေးပါထို့ရသည်ကျွန်တော်ကိုအလွန်ကျဉ်းတဲ့စစ်တော်အရာဖြစ်လိမ့်မယ်ဆိုတာလေးကိုပြောပြခြင်းနဲ့အဲကြောင့်ကျွန်တော်ယုံကြည်သူအယောက်စီတိုင်းလဲဒီနေ့လောကကြီးထဲမှာလူတွေကမိခင်ဖခင်ကိုဖယားလို့သတ်မှတ်တာဖြစ်ပါတယ်ငါတို့ခရိယန်ယုံကြည်သူတွေကတော့ဖယားလို့တော့မသတ်မှတ်ပါဘူးဖယားသခင်ကပေးသောအမြင့်ဆုံးလူသားဆိုတော့ငါတို့သတ်မှတ်ပါတယ်ငါတို့ကမရှိကိုမကိုးကွယ်ကြဘူးတိုးတော့ငါတို့နှလုံးသားနဲ့အမြဲတမ်းဥညွှန်တာဖြစ်တယ်ဆိုတာလေးကိုပြောပြချင်တယ်လောကမှာနော်မိခင်ဖခင်ကိုငါတို့အယုံသေးပေးတာကကျွန်တော်ကျမ်းစာမှာပါတယ်အသက်ရှင်မယ်တဲ့ဂတိတော်နေမြေမှာအသက်ရှိစွာနေရမယ်လို့ပြောတယ်ဒါကြောင့်မိခင်ဖခင်ကိုအယုံသေးပေးပါကောင်းကောင်းယုံသေးပါကောင်းကောင်းသူတို့ကိုပြန်ပြုစုပါမိတ်ဆွေလောကကြီးမှာအသက်ရှင်မယ်ကျန်းစာတိုင်းကျွန်တော်ခွန်အားပေးခြင်းတယ်။ဒါကြောင့်ဒီနေ့2020မိခင်များနေ့မှာ
ဒီနေ့မိခင်များပေါ်မှာပြုစုရမယ့်အကြောင်းမိခင်များကိုတန်ဖိုးထားရမယ့်အကြောင်းကျွန်တော်အနေနဲ့ခွန်အားပေးတာဖြစ်တယ်အရောက်စီတိုင်းခွန်အားယူပြီးတော့မိခင်များကိုပြုစုရအောင်ဆိုတော့မေလဒုတိယပတ်တနင်္ဂနွေနေ့တာလီမိခင်များနေမဟုတ်ပါဘူးနေ့တိုင်းဟာမိခင်များနေဖြစ်တယ်ဆိုတာလေးကိုဒီနေ့ပြောပြချင်တယ်အရောက်စီတိုင်းအတွက်ဖျားရှင်တတ်ပံကောင်းချီးပေးပါစေအာမင်